哈利路亚，哈利路亚，哈利路亚，阿龙咩偏讲只看啥呀？加巴西，哈利路亚，阿门。ဒီနေ့ခရိယံအတုနဲ့အစစ်ဆိုတဲ့အရာကိုဖျားဖွင့်ပြသွားတာဖြစ်တယ်ခရိယံအတုနဲ့အစစ်ကဘယ်လိုမျိုးလဲဆိုတဲ့အရာကိုဖျားကဘယ်လိုနီးနဲ့ပြသွားလဲဆိုတဲ့အခါမှာဒီနေ့ကျမတို့ပစ္စည်းတွေထုတ်တဲ့အခါမှာ brand တစ်စိတ်တွေအစစ် brand တစ်စိတ်အစစ်ထုတ်လိုက်တဲ့အခါမှာအတုတွေကလိုက်လာတယ်မျိုးစုံပဲဒီလိုပဲဒီနေ့ကျမတို့လူတွေလည်းဒီလိုပဲတကယ်ပဲခရိယံအစစ်ဆိုတာရှိတယ်ခရိယံအစစ်ဆိုတာရှိတယ်အတုဆိုတာရှိတယ်သူကဒီခရိယံအစစ်နဲ့အတုကဘယ်လိုကွာလဲဆိုတဲ့အခါမှာဒီလောကမှာတဲ့နော်အသားရောင်းတဲ့လူလည်းဖျားပြတယ်ဒီအသားရောင်းတဲ့လူတွေကလည်းတကယ်ပဲအသားအစစ်ဆိုရင်အသားအရန်လှတဲ့အသားအရန်ကောင်းတဲ့အသားဆိုရင်သွေးတွေပါတွေပြန်တုတ်ပြီးမှရောင်းစရာမလိုဘူးတဲ့ဒီတိုင်းကိုလှနေတယ်ပြီးတဲ့ဒါပေမဲ့မကောင်းတဲ့အသားတွေနော်ဒိတ်လွန်သွားတဲ့အသားတွေနည်းနည်းမလှလာတဲ့အသားတွေကတဲ့လူတွေအမြင်ကောင်းအောင်သူကတွေးကိုပြန်တုတ်တယ်တဲ့နော်သူကအထေးကဟာမကောင်းဘူးအထေးကဟာကမကောင်းတော့ဘူးဒါမဲ့လူတွေအမြင်မှာကတွေးလှတဲ့ဟာကိုပဲတုတ်လိုက်တဲ့အခါမှာလှသွားတယ်ဒါမဲ့အထဲမှာကမလှနေဘူးဒီလိုပဲဒီနေ့ကျမတို့လူတွေလေလူရှေ့မှာတာခရိယံဖြစ်နေတယ်လူရှေ့မှာတာယုံကြည်သူဖြစ်နေတယ်ဒါမဲ့အသွေးမှာကကျမတို့တန်ရှင်တော်ဝိညာဉ်တော်မရှိဘူးဆိုရင်ကျမတို့ကအတုဖြစ်နေတဲ့အရာကိုဖျားပြသွားတာဖြစ်တယ်ဒီနေ့ brand တစ်စိတ်တွေနော်တကယ် brand တွေဆိုအရန်ဈေးကြီးတယ်အရန်ဈေးကြီးတဲ့ဟာကြတော့အရန်ချမ်းသာတဲ့လူပဲဝယ်ရတယ်လို့နော်ဒီနေ့ရိုးရိုးတာမန်လူတွေကဒီ brand တစ်စိတ်ရဲ့အတုတွေပေါ့နော်အတုတွေတူထက်နေနေဟာတွေဒီလိုပဲဝယ်သုံးနေပေါ့နော် brand တစ်စိတ်အတုတွေလည်းအများကြီးထုတ်လုပ်တယ်လို့ပဲဒီနေ့ကျမတို့တန်ဖိုးရှိတဲ့ဝိညာဉ်ကိုကတန်ဖိုးရှိတဲ့လူတွေကျမတို့ရဲ့တန်ဖိုးရှိတဲ့ဝိညာဉ်ကိုကတကယ်ကိုတန်ဖိုးရှိတဲ့ဖျားပဲကျမတို့ဝိညာဉ်အစစ်တွေကိုသူကရုပ်သိမ်းမှာဖြစ်တယ်ဝိညာဉ်အတုတွေကိုသူကမယူဘူးเนาะဒီနေ့တကယ်ကိုချမ်းသာတဲ့သူတွေကတဲ့ပစ္စည်းအကောင်းကိုပဲယူတယ်မကောင်းတဲ့ဟာမယူဘူးဒီလိုပဲဖျားလဲသူဖန်ဆင်းထားတဲ့လူတွေကတကယ်ပဲတန်ရှင်တော်ဝိညာဉ်တော်ရရှိတဲ့သူကိုပဲသူကယူမှာဖြစ်တယ်တဲ့ဒါပေမဲ့ဒီနေ့ယုံကြည်သူတွေကလူအမြင်မှာကလှအောင်တွေးလိမ့်ထားတာနဲ့ပဲတူတယ်တဲ့အတွေးမှာကမကောင်းနေဘူးတဲ့ဒီနေ့ပစ္စည်းတွေနဲ့ဒီလိုရှင်ပြီးမှပြတာနော်ဖျားကဒါကြောင့်မလို့ဒီနေ့ကျမတို့မြည်ရိုးဖလာခရိယံဖြစ်လို့ခရိယံဖြစ်နေတယ်ဆိုတဲ့အရာကအပေါ်ယံပဲကျမတို့တုတ်ထားတယ်နော် brand တစ်စိတ်အတုဖြစ်နေတဲ့အရာနော်ခရိယံအတုဖြစ်နေတဲ့အရာအစစ်မဟုတ်နေဘူးနော်ဖယားကအစစ်အမှန်ကိုပဲယူมาဖြစ်တယ်ဒါမဲ့ဒီနေ့ယုံကြည်သူတွေကအတုဖြစ်နေတဲ့အရာကိုဖယားဖော်ပြထားတာဖြစ်တယ်ဒါကြောင့်ကျမတို့အစစ်ဘယ်လိုဖြစ်နိုင်မလဲဆိုတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ရှိရမှာဖြစ်တယ်ဒီနေ့တန်ရှင်တော်ဝိညာဉ်တော်ရှိတဲ့သူတာလင်ခရိယံအစစ်ဖြစ်တယ်ဖယားရှိမှာအစစ်ဖြစ်တယ်ဖယားရှိမှာအတုနဲ့အစစ်နှမျိုးပဲရှိတယ်နော်ဝိညာဉ်ရေးရာနဲ့ပြောမယ်ဆိုရင်ဝိညာဉ်မှာဝိညာဉ်ဆိုးနဲ့ဝိညာဉ်ကောင်းနှမျိုးပဲရှိတယ်ဒီနေ့ကျမတို့အထဲမှာတန်ရှင်တော်ဝိညာဉ်တော်မရှိဘူးဆိုရင်ကျမတို့ကဖျားရှိမှာကျမတို့ကအတုခရိယံအတုယုံကြည်သူအတုလူရှိမှာပဲခရိယံယုံကြည်သူဆိုပြီးမှဖုံးထားတယ်အလှတုတ်ထားတယ်ကျမတို့ကခရိယံပဲကျမတို့ကယုံကြည်သူပဲဒါမဲ့အတွင်းနှလုံးသားအထဲမှာကတန်ရှင်တော်ဝိညာဉ်တော်မရှိဘူးဆိုရင်ခရိယံအတုဖြစ်တယ်နော်ခရိယံအတုဖြစ်တယ်ဆိုတဲ့အရာကိုဘုရားပြောနေတာဖြစ်တယ်ဒါကြောင့်မလို့ဒီနေ့ကျမတို့ခရိယံအစစ်ဖြစ်ဖို့ကဘာလဲတန်ရှင်တော်ဝိညာဉ်တော်ကိုရှိရမှာဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်ရှိတဲ့အခါမှာမှကျမတို့ကိုဘုရားကနှစ်သက်တာဖြစ်တယ်ဖယားကရွေးနှုတ်မှာဖြစ်တယ်သူယူမယ်ပြောတယ်နော်ဒီနေ့ပစ္စည်းအတုကိုဖယားမယူဘူးပစ္စည်းအစစ်ပဲယူမယ်ပြောတယ်နော်ဒီနေ့ဖယားကကျမတို့ကိုပစ္စည်းနဲ့ဒီကုံပစ္စည်းနဲ့အသားနဲ့အနိုင်ရှင်ပြီးမှကိုနှမျိုးပြသွားတာဖြစ်တယ်တကယ် brand ပစ္စည်းအစစ်နဲ့ brand ပစ္စည်းတစ်စိတ်တော့ယူထားပြီးမှအတုလေနော်အတုနော်ဒီနေ့လူတော့လူပဲယုံကြည်သူတော့ယုံကြည်သူပဲဒါမဲ့ယုံကြည်သူအစစ်နဲ့အတုဆိုတာရှိတယ်တန်ရှင်တော်ဝိညာဉ်တော်ရရှိတဲ့သူတာလင်တန်ရှင်တော်ဝိညာဉ်တော်ကိုရရှိတော့သူတာလင်ကျမတို့ဖျားရှိမှာယုံကြည်သူအစစ်
နော်ယုံကြည်သူဖြစ်ပေမဲ့တန်ရှင်တော်ဝိညာဉ်တော်မရှိဘူးဆိုရင်ယုံကြည်သူအတုအဲ့အတုကဘာနဲ့အတူလဲဆိုရင်ကျမတို့ရဲ့ခန္ဓာကိုယ်အထဲမှာဝိညာဉ်တော်မရှိဘူးသူကအပေါ်ယံကိုပဲခရိယန်ဆိုပြီးမှယုံကြည်သူဆိုပြီးမှအဲ့ယုံကြည်သူခရိယန်ဆိုတဲ့နာမည်နဲ့ပဲနာမည်ခံအဲ့နာမည်နဲ့ဖုံးထားတာဖြစ်တယ်ဒါပေမဲ့အတွေးမှာကသူကအစ်စ်မဟုတ်နေဘူးဆိုတဲ့အရာနော်ဒါကြောင့်မလို့ဒီနေ့ကျမတို့ကအစ်စ်ဖြစ်ပြီလားနော်ယုံကြည်သူအစ်စ်လားအတုလားဆိုကိုအတိအဆုံးနေမှာဒီနေ့ကျမတို့တန်ရှင်တော်ဝိညာဉ်တော်ရှိမှသာလေယုံကြည်သူအစစ်ဖြစ်တယ်ဖခင်ရဲ့ဝိညာဉ်အစစ်ဖြစ်တယ်ဒီနေ့ကျမတို့တန်ရှင်တော်ဝိညာဉ်တော်မရှိဘူးဆိုရင်ကျမတို့ရဲ့ပစ္စည်းကုန်ပစ္စည်းက brand အတုဖြစ်နေတယ်နော်နာမည်တော့တူတယ်လူချင်းတူတယ်ယုံကြည်ချင်းတူတယ် brand တူတယ်ဒါပေမဲ့အဲ့ brand အစစ်မဟုတ်ဘူးအစစ်အဲ့ brand အစစ်ရဲ့နာမည်ကိုခူးထားတာပဲရှိတယ်နော်ဒီလိုမျိုးကိုကုန်ပစ္စည်းနဲ့အသားနဲ့ဒီလိုမျိုးကိုဖះကရှင်ပြီးပြသွားတာဖြစ်တယ်နော်ဒါကြောင့်မလို့ဒီနေ့ဖះပြလို့လဲကျမလည်းပြန်ပြောလို့ရတာပဲရှိတယ်ကျမလည်းဘာမှတိတက်လို့ပြောတာမဟုတ်ပါဘူးဒီနေ့တန်ရှင်တော်ဝိညာဉ်တော်မရှိတဲ့သူကယုံကြည်သူအတုနော်ယုံကြည်သူအတုလို့ကိုဖះပြောပြနေတာဖြစ်တယ်ဒါကြောင့်မလို့တင်ယုံကြည်သူအစစ်ဖြစ်လားအတုဖြစ်လားဆိုတင့်ကိုတိမှာပါဒီနေ့တန်ရှင်တော်ဝိညာဉ်တော်ရှိတဲ့သူတာလင်ဖះကခေါ်မှာဖြစ်တယ်နော်တန်ရှင်တော်ဝိညာဉ်တော်ရှိတဲ့သူတာလင်ဖះကယူမှာဖြစ်တယ်ဒီနေ့အမြင့်ဆုံးသောဖခင်ကအတုပစည်းတွေကိုယူမှာမဟုတ်ဘူးဒီနေ့လောကမှာအချမ်းသာဆုံးသူတွေကအတုပစည်းမသုံးဘူးအစစ်ပဲသုံးတယ်ဒီလိုပဲဒီနေ့ကဘာကိုဖန်ဆင်းထားတဲ့ဖခင်ကြွယ်ဝချမ်းသာတဲ့ဖခင်ဟာအစစ်ပဲယူမှာအတုယူမှာမဟုတ်ဘူးဒါကြောင့်မလို့သူယူမဲ့အစစ်အတုကဒီနေ့ပစည်းမဟုတ်ဘူးတင်တို့ငါတို့ရဲ့ဝိညာဉ်ကိုပြောနေတာဖြစ်တယ်ဝိညာဉ်အတုဝိညာဉ်အစစ်နော်တကယ်ပဲတန်ရှင်တော်ဝိညာဉ်တော်ရရှိတဲ့သူတာလင်ဝိညာဉ်အစစ်ဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်မရှိတဲ့သူကဝိညာဉ်အတုသူကI have repeatedly offered $1,000 to anyone who can prove to me from the Bible alone that I am bound to keep Sunday holy. There is no such law in the Bible. It is a law of the Holy Catholic Church alone. The Bible says, remember the Sabbath day to keep it holy. The Catholic Church says, no, by my divine power I abolish the Sabbath day and command you to keep holy the first day of the week. And lo, the entire civilized world bows down in a reverent obedience to the command of the Holy Catholic Church. T. Enright, CSSR, in a lecture at Hartford, Kansas, February 18, 1884. The Catholic Church for over 1,000 years before the existence of a Protestant, by virtue of her divine mission, changed the day from Saturday to Sunday. The Catholic Mirror, September 23, 1893. Question: which is the Sabbath day? Answer: Saturday is the Sabbath day. Question: why do we observe Sunday instead of Saturday? Answer: we observe Sunday instead of Saturday because the Catholic Church in the Council of Laodicea, AD 336, transferred the solemnity from Saturday to Sunday. Peter Geierman, The Convert's Catechism of Catholic Doctrine, 2nd edition, 1910, page 50. Question: have you any other way of proving that the Church has power to institute festivals of precept? Answer: had she not such power, she could not have done that in which all modern religionists agree with her. She could not have substituted the observance of Sunday, the first day of the week, for the observance of Saturday, the seventh day, a change for which there is no scriptural authority. Stephen Keenan, A Doctrinal Catechism, page 174.
There is but one church on the face of the earth which has the power or claims power to make laws binding on the conscience, binding before God, binding under penalty of hellfire. For instance, the institution of Sunday. What right has any other church to keep this day? You answer by virtue of the third commandment. The papacy changed the fourth commandment and called it the third, which says, remember that thou keep holy the Sabbath day. But Sunday is not the Sabbath. Any schoolboy knows that Sunday is the first day of the week. I have repeatedly offered $1,000 to anyone who will prove by the Bible alone that Sunday is the day we are bound to keep, and no one has called for the money. It was the Holy Catholic Church that changed the day of rest from Saturday, the seventh day, to Sunday, the first day of the week. T. Enright, CSSR, in a lecture delivered in 1893. ခမေးတော်သားတော်တန်ရှင်တော်ဝိညာဉ်တော်၃ပါးလုံးကိုကျမတို့ကလက်ခံရမှာဖြစ်တယ်ခေါ်ဖိတ်ရမှာဖြစ်တယ်ရရှိရမှာဖြစ်တယ်ဒီနေ့ဒီအတွက်ကျမတို့ဟာအဲ့ဒီနှစ်ခုကရည်ရွယ်ချက်နှစ်ခုအတူတူပဲဖြစ်ပါတယ်တန်ရှင်တော်ဝိညာဉ်တော်ဆင်းပထမကသခင်ဖျားရဲ့နေ့ချင်းကနေပြန်ရှင်ပြန်ထမြောက်ဘာကြီးကိုဘယ်လိုဖန်ဆင်းခဲ့သလဲဆိုတာရမှာလူနာတွေကိုအများတန်းသတိရဖို့ဖြစ်ပါတယ်ကုပေးတာဖြစ်တယ်ဥပုံလေးကကဘာကြီးကိုဘုရားရှင်ဘယ်လိုဖန်ဆင်းခဲ့သလဲဆိုတာဘယ်တော့မှမမေ့အောင်အများတန်းသတိရအောင်တန်ရှင်တော်ဝိညာဉ်တော်နဲ့မထမြောက်ခင်မှာတူလဲဘယ်တော့မင်္ဂလာကတော့ပဲเนาะဒီနေ့တန်ရှင်တော်ဝိညာဉ်တော်နဲ့ပြန်ပြီးရှင်ပြန်ထမြောက်တဲ့ကဘာကြီးကိုဘုရားရှင်ဘယ်လိုကယ်တင်ခဲ့သလဲဆိုတာဘယ်တော့မှမမေ့အောင်ထားရတာဖြစ်ပါတယ်။ဒါကြောင့်လို့ဒီနေ့ကျမတို့ကလူပဲ။ဒါပေမဲ့ယေရှုအမိတန်ရှင်တော်ဝိညာဉ်တော်ရရှိလာတဲ့အခါမှာကျမတို့ကယုံကြည်သူအစစ်ဖြစ်တယ်။ဒီနေ့တန်ရှင်တော်ဝိညာဉ်တော်မရှိတဲ့သူကလည်းယုံကြည်သူခရိယာမြည်ယုဖလာခိအဆက်ဆက်ကနေခရိယာဖြစ်လာတော့လေပဲ။တန်ရှင်တော်ဝိညာဉ်တော်မရှိဘယ်တော့မှမမေ့အောင်ဖြစ်တယ်။ဖယားမယူဘူး။ဖယားမကြိုက်ဘူး။ပစီအတူကတထဲတွေကမတုံးဘူးနော်။ဘယ်သူမှဆိုအစစ်ကြိုက်တယ်။နော်ပတ်စံမရှိမှလာတဲ့အတူတွေဝယ်တုံးနေတာဖြစ်တယ်။အဲကြောင့်မလို့ဒီနေ့ကကျမတို့ကအတူဆိုရင်ဖယားကမကြိုက်ဘူး။ဖယားကအစစ်ကိုပဲကြိုက်တာ။နော်အကောင်းကိုပဲကြိုက်တာ။ဒါကြောင့်ဒီနေ့ကျမတို့ခရိယန်အတူနဲ့အစစ်ဆိုတဲ့ဖယားခါကြီးတဲ့တဲ့ဆံမှာဆိုလို့ရှိရင်ဥစ္စာတွေနဲ့ဒီလိုရှင်းပြဖယားနေ့ဆိုတာတွေ့ရပါတယ်။ပြန်ပြီးတက်ခံပေးတာဖြစ်တယ်။ပထမနေ့ကသခင်ဖယားနေ့သတ္တမနေ့ကဥပုံနေ့ဥပုံနေ့နဲ့သခင်ဖယားနေ့တနေ့စီတချို့ကထင်ကြပါတယ်အတူဖြစ်တယ်။တော်တော်များများကျွန်တော်တွေ့ကြပါတယ်။သခင်ဖယားနေ့ဆိုတာကတော့ပထမနေ့တနင်္ဂနွေနေ့ဖြစ်တယ်။နန်နဲ့အသားပုံနဲ့ဥပုံနေ့ဆိုတာကတော့စနေနေ့ဖြစ်တယ်လို့ယုံကြည်တဲ့ဆရာကြီးတွေတော်ကြီးတွေနဲ့ကျွန်တော်တွေ့ခဲ့ဘူးပါလေ။ကျမတို့ပစီအတုကောင်းပြီကျွန်တော်ဒီမှာဘယ်လိုပြောလဲဆိုတော့ loss အတုဆိုရင်မကောင်းဘူးဒူမှမကြိုက်ဘူးသခင်ဖျားရဲ့နေ့ဒီနေ့ကျမတို့ဖယားရှင်မှာ tension ဝိညာဉ်တော်မရှိဘူးဆိုရင်ကြည့်သူအတုလူသားဒီဥပုံနေ့ရဲ့သခင်ဖြစ်တယ်ဒီနေ့အတုဆိုရင်ဖယားမယူဘူးအစစ်ကိုပဲဖယားကယူမှာဖြစ်တယ်ဒါကြောင့်အစစ်ဖြစ်ဖို့ခရိယာအစစ်ဖြစ်ဖို့ယုံကြည်မှုအစစ်ဖြစ်ဖို့သခင်ဖျားရဲ့နေ့ဖြစ်တယ်အစစ်ဖြစ်ဖို့က tension ဝိညာဉ်တော်ဥပုံနေ့နဲ့ tension ဝိညာဉ်တော်ရရှိမှာပထမနေ့ကတနေ့ဒီမဟုတ်ပါဘူးရဲ့အတုဥပုံနေ့ရဲ့သခင်ကသခင်ရှုခရစ်ဖြစ်တယ်ဆိုရင်သခင်ရှုခရစ်ရဲ့နေ့ဟာဥပုံနေ့ဖြစ်ပါတယ်။ကိုဘုရားဖွင့်ပြတဲ့အရာကိုကျွန်မပြန်ပြီးတင်ပြပေးတာဖြစ်တယ်ပေါ့နော်။ဒါကြောင့်မို့ဒီနေ့ခရိယာတချို့ကတနေ့စီလို့သွားပြီးခွဲခြားထားကြပါတယ်။ယုံကြည်သူအစစ်ဖြစ်ဖို့ဥပုံနေ့နဲ့သခင်ဖျားနေ့ဆိုတာယုံကြည်သူအစစ်ဖြစ်မှဒီနေ့ဖယားနေ့ပဲဖြစ်ပါတယ်။ပထမနေ့ကိုသခင်ဖျားနေ့လို့လည်းခေါ်တယ်ဥပုံနေ့လို့ခေါ်တာဖြစ်ပါတယ်။ဒီနေ့ယုံကြည်ဒါပေမဲ့အဲ့ဒီသခင်ဖျားရဲ့နောက်ဆုံးတော့ကာလမှာခြေဆောက်ခြင်းလာမယ်ဆိုတာလူတိုင်းသိတယ်။ပထမနေ့ဘယ်ချိန်မှာစခေါ်လာကြလဲချီဆောင်ချင်းလာမယ်ယေရှုသုံးရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်တယ်နော်ပုံပြင်းလိုပဲကလေးတွေကစတည်တယ်ဒါပေမဲ့ဒီနေ့ချီဆောင်ချင်းမှာဘယ်လိုလိုကိုချီဆောင်လဲဆိုတဲ့အခါမှာခရိယန်အစစ်the former is the memorial of creation တန်ရှင်တော်ဝိညာဉ်တော်ရရှိတဲ့အခါမှာအဲတန်ရှင်တော်ဝိညာဉ်တော်နဲ့ဘုရားဝိညာဉ်နဲ့ချိတ်ဆက်မိတဲ့အခါမှာတန်လိုက်တန်ကိုပဲလိုက်တော့အတူတူပါပဲဒါပေမဲ့နောက်ပိုင်းကျတော့မှခမ်းမြောက်ရနေ့အချိန်နဲ့တနည်းနည်းကိုပြောင်းလဲရတယ်ဆိုတာကျွန်တော်တို့ပေါ်ပြထားတာကျွန်တော်တွေ့ရှိရပါတယ်ဝိညာဉ်တို့ပဲတူဥပုံနေ့ကိုသခင်ဖျားနေ့လို့ဘာဖြစ်လို့ခေါ်လဲတန်လိုက်လူလိုက်ယူမှာဖြစ်တယ်ဒါဘာယုတ်ဖန်ဆင်းတဲ့ရှင်ကခရစ်တော်ဖြစ်ပါတယ်ဖြစ်ပြီးခရိယန်ဧဒဩဝါဒအခန်းကြီး3အခန်းငယ်3မှာ
အခန်းကိုမှာ God created all things by Jesus Christ ဘုရားသခင်ဒီခရစ်တော်အားဖြင့်ခတ်သိမ်းသောຢာတွေကိုဖန်ဆင်းခဲ့ခတ်သိမ်းသောຢာတွေကိုခရစ်တော်ဖန်ဆင်းတယ်ဆိုတာကဘာဦးဓမ္မသစ်ကျမ်းမှာကျမ်းချက်9ချက်ပါပါခတ်သိမ်းသောຢာတွေကိုခရစ်တော်ဖန်ဆင်းတယ်ဆိုတာဓမ္မသစ်ကျမ်းထဲမှာကျမ်းစာ9ချက်ပါတာတွေ့ရပါတယ်ဥပုံလေးကိုပေးခဲ့တဲ့သခင်ကခရစ်တော်လည်းဖြစ်ပါတယ်ဒါကြောင့်ဥပုံလေးရဲ့သခင်ကခရစ်တော်ဖြစ်တဲ့ကြောင့်သခင်ပြရဲ့နေ့ဟာဥပုံလေးဖြစ်တယ်လို့တမန်တော်များကပေါ်ပြထားတာတွေ့ရပါတယ်တချို့ပုဂ္ဂိုလ်တွေကတော့တေချာစဉ်းစားဖို့လိုတယ်နေ့ဆောင်ဆောင်ဖြစ်တယ်မဟုတ်လားတရရဲ့ဆောင်ရင်ပြီးတော့ဗောခရစ်အစစ်ဖြစ်မှဖခင်ရဲ့ဆောင်ရင်ပြီးတော့ဘောဟောလို့ကျွန်တော်တို့ပြောကြတာတွေ့ရပါတယ်။ဒါနဲ့ခဏတော့20အမြတ်တစ်ဆက်မှာတတမနေ့ရက်ဒီပေးတာဖြစ်တယ်။ဂျာနာတော်ဒီရဲ့ဥပဒေဖြစ်တယ်။ဝိညာဉ်တော်သူ TV နားလေတော့အခုသုတ္တနေ့ရက်ပြစ္စမနေ့ရက်ဟာလေလုယာအာမင်။ဂျာနေ့ရက်ဒီပဲနေ့ရက်မှာမဖြစ်နိုင်ပါဘူး။ဇန်နဝါရီလ4ရက်နေ့ဟာလွတ်လပ်ရေးနေ့လို့သတ်မှတ်ထားရင်9ရက်နေ့မဖြစ်နိုင်ပါဘူး။6ရက်နေ့မဖြစ်နိုင်ပါဘူး။တတမနေ့ကဘုရားသခင်ဥပုံနေ့ဖြစ်တယ်လို့သတ်မှတ်ထားပါတယ်။ဒါမှမကသေးဘူးအဲ့ဒီတတမနေ့ရက်မှာဘုရားသခင်ကိုယ်တိုင်ညီဝတ်စွာနေတဲ့ကောင်းကြီးပေးတဲ့တန်ရှင်းစေတယ်လို့ပြောပါတယ်။ဘုရားသခင်ကိုယ်တော်တိုင်ကအဲ့ဒီနေ့မှာညီဝတ်စွာနေတယ်။ကျွန်တော်တို့ဘယ်နေ့နေကိုစောက်ကိုကတော့ကျွန်တော်တို့ကိုယ်တိုင်တော့ကျွန်တော်ကြိုက်တယ်လို့စောင့်လို့ရပါတယ်။ဒါပေမဲ့ဘုရားသခင်ကိုတော့ကျွန်တော်တို့စောင့်နေနေစောင့်ပါလို့အမိန့်ပေးလို့မရပါဘူး။ဘုရားသခင်ကိုယ်တော်တိုင်ကတတမနေ့ရက်မှာညီဝတ်စွာစောင့်ထိန်တယ်လို့ဖော်ပြထားတာတွေ့ရပါတယ်။တချို့ကတော့ဥပုသ်နေ့စောင့်တာဆိုတာဒါဟိုးနောက်ပိုင်းကျမှပေါ်လာတာပါယူဒလူမျိုးတွေအတွက်ပါယူဒလူမျိုးတွေနဲ့ဆိုင်တယ်လို့ပြောကြပါတယ်ဥပုသ်နေ့ကကဘာဦးကစခဲ့တာပါကဘာဦးကျမ်းအခန်းကြီး26အခန်းငယ်9ကိုဖတ်ကြည့်ပါမောရှေမမွေးမီနှစ်ပေါင်း430တဲ့ကအာဗြဟံကဥပုသ်စောင့်တယ်ဆိုတာပညာတော်တွေစောင့်တယ်ဆိုတာကျွန်တော်ဖတ်ကျမ်းစာထဲမှာဖော်ပြထားတာတွေ့ရပါတယ်ချစ်တော်ညီကောင်မောင်တို့ပေါင်းတို့ပညာတော်10ပါးမပေးမီတဲ့ကလည်းဥပုသ်နေ့ကိုစောင့်ခိုင်းခဲ့တယ်ဆိုတာကျွန်တော်တွေ့ရပါတယ်ဖတ်မြောက်ကြအခန်းကြီး16အခန်းငယ်26မှာဣသရေလမျိုးတွေကျွန်တော်တို့ခန္ဓာပြန်နေအီဂျစ်ပြန်နေခန္ဓာပြေလာတဲ့လမ်းခီးမှာကောင်းကင်ကနေမာနမုတ်ကြပေးပါတယ်မာနမုတ်ကြတဲ့ခါကျတော့မင်းတို့မာနမုတ်ကိုတနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဟူကြာပြီးတောက်ကြတပတ်မှာ6ရက်ကောက်ပါတရက်စာကောက်ပါဥပုံနေ့ကြလို့ရှိရင်ဘာမုတ်မှမကြဘူးဆိုတာပြောထားတာတွေ့ရပါတယ်ဘုရားသခင်ကဥပုသ်ဆောင်ခြင်းမှုဟာပြညတ်တောင်မှာပြညတ်တော်10ပါးမပြီးခင်နေရလဲဥပုသ်ဆောင်မှုလိုတယ်ဆိုတာတုံ့တင်နေပြီကျွန်တော်တွေ့ရပါတယ်။ဣသရေလလူမျိုးတွေကိုဆိုရင်ဘုရားသခင်ကနမိတ်လက္ခဏာပေါင်းအကြိမ်ပေါင်း6240ပြပြီးတော့ဩဘယနမိတ်လက္ခဏာပေါင်းအကြိမ်ပေါင်း6240နမိတ်လက္ခဏာပြပြီးတော့ဣသရေလလူမျိုးတွေကိုဥပုသ်နေ့ဘယ်လိုစောင့်ထိန်ရမလဲဆိုတာတုံ့တင်ခဲ့ပါတယ်။ဣသရေလလူမျိုးတွေဟာတောထဲမှာအနှစ်40ကြာခဲ့တယ်။တစ်နှစ်မှာ52တည်းကျွန်တော်တို့ဘယ်လောက်ရှိတယ်လဲဆိုလို့ရှိရင်ဥပုသ်နေ့ပေါင်းတောထဲမှာ2080အကြိမ်စောင့်ခဲ့ကြပါတယ်တပတ်မှာဆိုရင်3ခါဘုရားသခင်ကအောဗျာနမိတ်လက္ခဏာပြခဲ့တယ်ပေါက်ကြနေ့ကြလို့ရှိရင်မာနမုံကဥပုသ်နေ့အတွက်ပါ2ဆကောက်ထားတယ်ပေါက်ကြနေ့ကြရင်မာနမုံ2ဆကောက်ထားအခြားနေ့တွေ2ဆကောက်ထားလို့ရှိရင်ပုတ်ကုန်တယ်2ဆကောက်ထားအခြားနေ့တွေ2ဆကောက်ထားလို့ရှိရင်ပုတ်ကုန်တယ်ပေါက်ကြနေ့မှာ2ဆကောက်ထားတဲ့မုံကဥပုသ်နေ့မှာဘာမှမဖြစ်ပါဘူးဒါမှမဟုတ်နံပါတ်1မှာမာနမုံကဥပုသ်နေ့ကြရင်လုံးဝမပုတ်ဥပုသ်နေ့ကြလို့ရှိရင်မာနလုံးဝမကြတော့မာနမုံလုံးဝမကြတော့ဘုရားသခင်ကတပတ်မှာ3ခါအောဗျာနမိတ်လက္ခဏာပြပြီးအနှစ်40လုံးလုံးဥပုသ်နေ့ကိုဘယ်လိုစောင့်ရမလဲဆိုတာဣသရေလလူမျိုးတွေကိုဘုရားသခင်ကတွင်တင်ခဲ့တာတွေ့ရပါတယ်ဟုတ်ပြီသခင်ယေရှုခရစ်ဥပုသ်ဆောင်ခဲ့သလားဆိုပြီးမိကုန်းမေးလာကြတယ်ပါတယ်သခင်ယေရှုခရစ်ဥပုသ်ဆောင်ခဲ့သလားရှင်လုကာခရစ်ဝင်အခန်းကြီး4အခန်းငယ်16ကြီးပွားတော်မူရာနာဇရက်မြို့သို့ရောက်လျင်ထုံးစံတော်ရှိသည့်အတိုင်းတရားစရပ်သို့ဝင်၍ကျမ်းစာကိုဖတ်ရခြင်းကထတော်မူ၏ကြီးပွားတော်မူရာနာဇရက်မြို့သို့ရောက်ပြန်လင်ထုံးစံတော်ရှိသည့်အတိုင်းတရားစရပ်သို့ဝင်၍ကျမ်းစာကိုဖတ်ရခြင်းကထတော်မူ၏ချစ်တော်ကြီးကိုမောင်တို့ပေါင်းတို့ခရစ်တော်ဥပုသ်နေ့ဥပုသ်ဆောင်တာဟာထုံးစံဖြစ်တယ်ထုံးစံဆိုတာတစ်ခါတလေလေးမဟုတ်ပါဘူးတစ်ခါတလေလေးမဟုတ်ပါဘူးထုံးစံဆိုတာအမြဲတမ်းစောင့်တာသခင်ယေရှုခရစ်ဆိုရင်ပတ္တမနေ့ဥပုသ်ဆောင်ခြင်းဟာသူ့ရဲ့ထုံးစံပါပဲသူအမြဲတမ်းစောင့်ခဲ့တယ်ချစ်တော်ညီကောင်မောင်တို့မပေါင်းတို့တချို့ကကျွန်တော်တို့ပြောပါတယ်ကျွန်တော်တို့တော်တော်ဆွဆွဲကြတယ်စနေတင်းဆိုတဲ့လူတွေဟာခရစ်တော်ကိုမယုံဘူးဥပုသ်နေ့ကိုယုံတာ
သူတို့ဖခင်ဥပုံနေ့ဥပုံဆောင်ရင်သူတို့ဥပုံနေ့ကကယ်မယ်လို့ထင်တာဟာတဲ့ကျွန်တော်သိပါတယ်ဥပုံနေ့ကကယ်တင်ရှင်မဟုတ်ပါဘူးကျွန်တော်ကယ်တင်ရှင်ကခရစ်တော်ပါဥပုံနေ့ကကျွန်တော်တို့မကယ်နိုင်ပါဘူးဥပုံနေ့ကကျွန်တော်တို့မကယ်နိုင်ပါဘူးဥပုံနေ့ကခင်ဗျားတို့မကယ်နိုင်ဘာဖြစ်လို့ဥပုံနေ့စောင့်တာလဲတချို့ကမေးကြများပါနဲ့ကျွန်တော်တို့ဘာဖြစ်လို့ဥပုံနေ့ကိုစောင့်နေတာလဲဥပုံနေ့ကလူကိုမကယ်တင်နိုင်ပါဘူးတချို့ကမေးတယ်ဥပုံနေ့စောင့်ရင်ကယ်တင်ကြီးရမှာလားတဲ့ခင်ဗျားတို့စနေနေ့စောင့်ရင်ကယ်တင်ကြီးရမှာလားဥပုံနေ့စောင့်ရုံနဲ့ကယ်တင်ကြီးရမယ်လို့ကျွန်တော်တို့မပြောပါဘူးစနေနေ့စောင့်ရုံနဲ့ကယ်တင်ကြီးရရင်ကျွန်တော်တို့တဲ့ဂျူးတွေပို့ရမယ်ဂျူးတွေကျွန်တော်တို့တဲ့ပို့စောင့်နိုင်တယ်ကျွန်တော်တို့တဲ့ဖာရီရှဲတွေပို့ရမယ်ဖာရီရှဲတွေကျွန်တော်တို့တဲ့ပို့စောင့်နိုင်တယ်ဒါဆိုခင်ဗျားတို့ဥပုံနေ့ဘာကြောင့်စောင့်နေတာလဲကျွန်တော်တို့ခရစ်တော်ကိုယုံလို့ကျွန်တော်တို့ကိုးကွယ်တဲ့ခရစ်တော်ကစနေနေ့ဥပုံနေ့ကိုစောင့်လို့ကျွန်တော်တို့စောင့်တာပါကျွန်တော်ခရစ်ယာန်ဆိုတာဘယ်သူ့ကိုပုံမှန်ထားပြီးလိုက်ရမှာလဲရှင်ပေတရုဩဝါဒစာပထမဆုံးအခန်းကြီး1အခန်းငယ်21ရှင်ပေတရုဩဝါဒစာပထမဆုံးအခန်းကြီး1အခန်းကြီး2အခန်းငယ်21ခြေတော်ရာကိုရှောက်လိုက်စေခြင်းကပုံသက်တွေကိုထားခဲ့ပြီခြေတော်ရာကိုရှောက်လိုက်စေခြင်းကပုံသက်တွေကိုထားခဲ့ပြီခရစ်တော်ဘုရားကိုယ်တော်တိုင်ကတတမန်နေ့ကိုစောင့်သွားခဲ့တယ်ခြေတော်ရာကိုရှောက်လိုက်စေခြင်းကပုံသက်တွေကိုထားခဲ့ပြီခရစ်တော်ကိုယုံတဲ့အတွက်ခရစ်တော်ကိုချစ်တဲ့အတွက်ခရစ်တော်ရှောက်တဲ့လမ်းတိုင်းခရစ်တော်စောင့်တဲ့အတိုင်းကျွန်တော်စောင့်နေတာဖြစ်ပါတယ်။ဣသရေလနိုင်ငံဟိုင်ဖာမြို့မှာအမေရိကန်နိုင်ငံက professor တစုရောက်သွားတယ်။ဣသရေလများတယောက်ပါလာတဲ့ခါကျတော့အဲ့ဒီဣသရေလများမေးတယ်။ခင်ဗျားတို့ဘာသာကိုးကွယ်ကြလဲ။ဒါနဲ့ professor ကကျွန်တော်တို့ခရစ်ယာန်နေပါ။ဟုတ်လား။ခင်ဗျားတို့ခရစ်ယာန်နေဆိုရင်ဘယ်နေ့ဥပုံဆောင်တယ်လဲသူမေးလိုက်ဒါနဲ့သူ့ကိုပြန်မေးလိုက်တယ် professor တွေကခင်ဗျားတို့ဘယ်နေ့ဆောင်တယ်လဲကျွန်တော်ကယေရှုခရစ်ဆောင်တဲ့နေ့ကိုစောင့်နေဒါနဲ့အဲ့ဒီလမ်းမြပြန်မေးလိုက်တယ်ခင်ဗျားတို့ရောခရစ်ယာန်ဆိုရင်ယေရှုခရစ်ဆောင်တဲ့နေ့ကိုခင်ဗျားတို့စောင့်သလားလို့ပြန်မေးWhen was a Roman Catholic Church made? In order to understand its birth, first we need to follow the process on how the early church in Rome, which had been persecuted, obtained recognition from the Roman Empire. The church in Rome kept the undefiled truth of the early church in its initial stage, but later accepted various gods of Rome and religious customs when it became acknowledged as a Roman religion. And this gave birth to the Roman Catholic Church that has the characteristics of Roman polytheism. The Apostle Paul preached the gospel of Christ to Palestine, Asia Minor, Greece, and finally in Rome. The church in Rome was not welcomed in its initial stage. It was because of the monotheism of Christianity, and the polytheism of Rome conflicted with each other. The Romans believed that everything, humans, places, and goods, was inhabited by divinity. As they accepted folk beliefs of the people they conquered, far more various gods and religions prospered in Rome. Christian monotheism that appeared in this age went counter to the polytheistic concept of Rome, especially as the Roman emperors approved all the religions of the people they conquered in order to rule over them and to achieve their political purposes. This came into conflict with Christianity, so the Roman emperors persecuted the Christians. The early church was oppressed by many emperors, but there was a turning point during the reign of Emperor Constantine in the 3rd century.
In 313, Emperor Constantine proclaimed the Edict of Milan. The edict approved Christianity as a legal religion of Rome and gave legal privileges and immunity from military duty and taxes to the Christian clergy. There was the political goal of Constantine underlying such kinds of preferential treatment. It was Mithraism, the sun worship religion, that was diffused throughout Rome. But all the Roman emperors deified themselves and enforced people to worship them. Some of the nobility were fascinated by the Egyptian mystery religion. So, Rome suffered from religious dissension within itself. At this, Constantine tried to make the best use of Christianity that had spread throughout the whole region of Rome, despite all sorts of persecution. This was because he thought that Christianity could solidify his empire. By approving Christianity as a national religion of Rome, Constantine tried to seek the unity of the Roman Empire under one religion. Thanks to Constantine's pro-Christian policies, many believers of the polytheistic religions of Rome streamed into the Christian church. This tightened Constantine's political grip, and Christianity positioned itself as the religion of Rome, expunging persecution and contempt it had received so far. However, the indiscreet conversion they did without having any kind of understanding or faith, rather produced an adverse effect, the influx of pagan customs into the church. Those who were tainted with polytheism of Rome looked as if they had converted, but in actuality it wasn't easy for them to get rid of the religious rites and institutions of worshiping the sun, the moon, and the stars, and various gods and goddesses, which they had worshipped since their forefathers. The church in Rome sought for solutions to disburden the pagans when they converted to Christianity. It was to bring in things similar to the gods that the pagans had believed into the church. They thought they would increase the number of pagan converts by doing that. For the Christian bishops introduced, with but slight alterations into the Christian worship, those rites and institutions by which formerly the Greeks and Romans and others had manifested their piety and reverence towards their imaginary deities, supposing that the people would more readily embrace Christianity if they perceived the rites handed down to them from their fathers still existing unchanged among the Christians. The church in Rome that had been persecuted and despised wanted to put their roots down in Rome as an approved religion, even if they had to be mixed up with Roman polytheism. It was because they wanted to keep their faith in comfort, being freed from the extreme pain of persecution. To attract more pagans, the church in Rome tried to Christianize various kinds of pagan gods to suit the Bible. One of the most representative things among them was accepting pagan customs of the sun god worship tradition. The church in Rome identified Jesus with the sun god. Inside of the church was decorated with various kinds of sun images, and the idea to worship the sun was established
as if it were the truth of the church. All judges, city people, and craftsmen shall rest on the venerable day of the sun. Constantine's edict in 321 played an important role in making the sun god worship faith to put its roots down in the church. Constantine continued to identify the sun with the Christian God in some way. When in 321, Constantine made the first day of the week a holiday, he called it the Venerable Day of the Sun, Sunday. The Christian Church